ဲ့ Facebook မြန်မာလုတ်ခဲ့တဲ့အရင်တုန်းကနေ့ရက်တွေလေ့ကျင့်ခဲ့တဲ့နေ့တွေကိုသူအမြဲတမ်းလွှဲမိပါတယ်။အိမ်မက်တွေကိုဖြစ်မြောက်ဖို့အများကြီးကူညီပေးမှာဖြစ်ပါတယ်။ Hashtag ဘာကုမတ်ချုပ်ဆာယောဂီကာဂျီဘူလောဝန်ဂျောရောဘူဒန်ရယ်။အဆုံးလို့အော်ရမန်ဂျပန်ဆူရဲသို့ဒီပါရင်းစားရတဲ့ဆောင်းမန်ရဲ့အားပေးအားစီတို့ချူပြေတူချင်းဒေးဒီမင်္ဂလာပါရှင့်မြမတော့ယုံလောင်ဖြစ်ပါတယ်ကိုရီးယားနိုင်ငံမှာတွားရောက်ပြိုင်မှာဖြစ်တဲ့အတွက်ပေါ့နော်ခုကိုရီးယားစာကိုလည်းလေ့လာနေပါတယ်မြမနိုင်ငံမှုတ်တက္ကပါလုံးကြီးပေါ့နော်အမေကျော်ကျဲမော်ရဲကောင်းတယောက်ဖြစ်စင်ပါရှင့်မင်္ဂလာပါမြမကတော့မင်းမျိုးတစင်ပါရှင့်အချီချီအန်တာတိုင်းမန်ကနေပြီးတော့ဥဆောင်မျိုးဒီ Facebook မြန်မာ2020ကိုကျင်းပပေးတဲ့အတွက်အရင်နဲ့ကျေးဇူးတင်ပါတယ်အားပေးပေးပါအောင်လို့ချက်ပေးကြပါအောင်လို့ကျေးဇူးတင်ပါတယ်အားလုံးမြန်လာပါရှင်ညီမကတော့ခင်ဗျာအောင်ဖြစ်ပါရဲ့ရှင်ပေးဆုံးမြန်မာ2020ရဲ့ဝင်နာဖြစ်ပါရဲ့ရှင်အညီမကပေါ့နော်ဒီ10ပြီးကြတဲ့အာဒီ modeling ကိုစတင်ပြီးစိတ်ဝင်စားခဲ့တယ်အဲ့ဒီအတွက်ကြောင့်မျိုး top model runway model တယောက်ဖြစ်ချင်ပါရဲ့ရှင်မြန်လာပါခင်ဗျာကျွန်တော်ကတော့ဖေဆုံးမြန်မာ2020ဝင်နာမဆက်မဖြစ်ပါဘူးခင်ဗျာကျွန်တော်ရဲ့ modeling mindset ကိုဆိုလို့ရှင်ကျွန်တော်ကအရှက်မာရမဟုတ်ဘူးနောက်နိုင်ငံတွေထိပါအောင်မြင်တဲ့ model တယောက်အနေနဲ့ရည်ရည်ချင်းနဲ့မြန်မာလာဆိုတာကဘာတိအောင်ချပြဖို့အတွက်ကျွန်တော်အများကြီးစူးစမ်းမယ်ဘတ်စုံပေါ့နော်ကျွန်တော်လိုအပ်တာမှလည်းမရဘူးအများကြီးစူးစမ်းပြင်ဆင်ပါမယ်